베디နိုင်ငံကတင်းဥဆီယာဘိုရဖွန်တီလတ်ဆာမလနှောင်းမိုင်းကကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတဲ့အချိန်မှာအသက်ပေးသိုးဝင်ကြရပါတယ်။အသက်52နှစ်အရွယ်ဖွန်တီလတ်ဆာမြို့တော်အပြင်ကိုစီဝိုင်းအတွက်ခရီးထွက်ဆယ်မှာနာမကျန်းဖြစ်ပြီးငမော်နေမဲ့နေရင်ကိုရိုနာဗိုင်းရပ်စ်ဖြန့်နေတယ်လို့ဆွတ်ဆွဲခံရရပါတယ်။ဟုတ်오브ရင်မြို့တော်အနည်းကဘူးတမျိုးလုံးကလူတွေကျနော့ကိုတတ်ဖို့ဆွေယုံးလာခဲ့ကြတယ်လို့သူကဆိုပါတယ်။ အစပိုင်းက covid-19 ကူးစက်ခံအမျိုးသားတရအရနာဘိုင်ရီစီကထွက်ပြေးကြတဲ့ဆိုတဲ့သတင်းမှကိုရရပြီးမှမြို့တော်ဝင်ကိုတိုင်ကဒေသခံတွေတရီထားကြဖို့မက်လာ29ရက်နေ့က Twitter ပေါ်ကနေသတိပေးခဲ့တယ်ရိုက်တာသတင်းဌာနကအသိရင်ခံပါတယ်။နေ့ရဲ့အကြမှာတော့နောက်ကျောင်းပြန်လိုက်အပြီးမှ Fontedilestar ဆိုရတဲ့ရွေချက်မရှိတဲ့ရိုးသားတဲ့တင်းုံစရာတရောက်ဆိုတဲ့အကြောင်းမြို့တော်ဝင်ကပြန်ပြီးညင်ညာခဲ့ပါတယ်။ Fontedilist ရဲ့အိမ်ကိုလုံခြုံရေးပေးဖို့ရဲကားတွေလှုပ်ပေးခဲ့ပြီး နောက်ဆုံးလူနာတင်းရည်เนี่ยသူ့ကိုขอပြီးซียอมมากุฎตะบို့ซีเซนနိုင်แก่တယ်လို့မြို့တော်ဝင်းကရိုက်တာသတင်းဌာနကိုပြောဆိုခဲ့ပါတယ်ဖွန်ဒီเลสကတော့နေပြန်ကောင်းလာခဲ့ပြီမြင်ပြန်မှုညင်းဆိုပြီးအဲ့ဒီအစားသူမိသားစုကိုငွေရင်းတယောက်အိမ်ကနေတိုက်ခိုက်သူတွေခြေရမခံနိုင်မဲ့တခြားနေရာတွေကိုရှေ့ပြောင်းပြေးပို့တောင်းဆိုခဲ့ပါတယ်ခင်ဗျာ